မမနာကိုတော့ရအောင်ပါပဲအစောကြီးထားမှာပဲဟာဟိုမကြည့်လိုက်အဖေမရှိပဲမွေးတဲ့ကောင်မလေးတယောက်တနာပါတယ်သူတို့နောက်ဆက်တာနဲ့ငါမှမမေဈေးဆိုင်ကိုစားလို့မသိတော့ဘူးလမ်းပြောင်းနေပြီမမေသမီးမာပြီဘာကူရမှလဲဟင်အေးလာမမေကန်းနာတော့အောင်မယ်ဆိုင်ဆောင်လိုက်အောင်နော်ဟုတ်ကဲ့ပါမမေဒီမှာငါးတွေရမယ်နာလာဝယ်ကြပါအောင်ရှင်ဒီနေ့ဈေးရောက်လို့မြတ်ရဲ့သမီးလေးတင်ဟင်းကောက်လေးတစ်ခွက်ချစ်ချွေအောင်ပါပဲမမေဒီနေ့ဝဲတာဟင်းလေးစားချင်တယ်အေးပါသမီးရဲ့ဝယ်ပြေးပါမယ်အကူရေဝင့်သားကဘာဈေးလဲဟင်တပိတ်သား9000ပဲပေးပါခင်ဗျာဒါဆိုတပိတ်သားလုပ်ပေးပါနော်တုံဝင့်သားလေးစုကောင်းသားပဲတန်ဝယ်လာတာလေနူးအောင်ပေါင်းပါပဲအောင်ပြုတ်ရည်ပူကောင်းနေပြီနော်ရတော့မယ်ဝက်သားဟင်းလေး